ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ခိုက်ချန်နေမြန်မာကနေပရိသတ်များအားလုံးကိုပြန်လည်ပြောကြိုဆိုလိုက်ပါရစေ။ဒီနေ့မှာတင်ဆက်ပေးမယ့်ဇာတ်လမ်းကတော့စာရေးဆရာနေစိုးတော်ရေးသားထားတဲ့ရှင်းနေမာလီမေဆန်ရှာနဲ့တမနီတိုင်မောင်ဆိုတဲ့ဇာတ်လမ်းရဲ့အပိုင်း၅ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။အခန်း၁၈နောက်တစ်နေ့တရားရုံးမှာရှောက်လဲရမယ့်အမှုအတွက်အကူအခတွေရှောက်ပေးနေရပြီမေ။အာယုံကစင်ရင်ထုံးနေမှာနှစ်လုံးမရဖြစ်နေတယ်။မေဆာရှာရဲ့ကောင်းထဲမှာနေရာအပြည့်ယူထားတာကချစ်ပွားပြဿနာ။ချစ်ပွားကိုကားနဲ့တိုက်သွားဘူးသူလေ။ချစ်ပွားကိုကားနဲ့တိုက်ပြီးဘာကြောင့်လှုပ်ကြံကြရလဲ။ချစ်ပွားလေးကတစ်ချိန်မဟုတ်တစ်ချိန်အန်ရရဲ့ကြုံလာလိမ့်မလား။ချစ်ပွားအတွက်သူ့ရဲ့မိခင်မဆန်းကိုမေဆာရှာအသိပေးခဲ့ပြီ။သူ့ဆရာမမြမဆဲုံလည်းတတိပေးခဲ့ပြီ။ရဲရရှိရဲအုပ်ရာစာကိုလည်းတင်ပြခဲ့ပြီ။အတတ်နိုင်ဆုံးတော့ကြိုတင်ကာကွယ်မှုတွေပြုခဲ့ပြီ။ဒါပေမဲ့အရင်ကံပြဿနာကိုမရှာနိုင်သမျှအရာရာပြေးပြေးသွားမှာမဟုတ်ဇင်းမြစ်ကိုတွေ့မှဖြစ်မယ်ဇင်းမြစ်ကပါလေဒီတစ်ခါကိုကိုရှိနေမလေးရဲ့အာယုံတွေကဘယ်ုံမြလွင့်ပြန်ပြီးတော့တတိတွေကင်းလွတ်နေပါလိမ့်နော်ရှေ့ကိုရောက်နေရတော့မသိချောင်ဟင်ကိုကိုကိုနေတော့အတန်းကိုနေတော့အတန်းကြားမှာကိုနေတော့ရှေ့ကိုရောက်နေမှန်းမေဆန်ရှာသိတော့တယ်အမှန်ပဲကိုနေတော့အခန်းထဲဝင်လာတာကိုမေဆန်ရှာမသိလိုက်မေဆန်ရှာဖြစ်နေလိုက်ပုံများကိုကိုဝင်လာတာချောင်းဝင်လာတာမဟုတ်ဘူးနော်ပေါ်တင်ဝင်လာတာဝင်လာကလေးကကြည့်နေတာစာအုပ်ကြီးဖွင့်ပြီးဘာတွေတွေးနေလဲမသိဘူးအေကန်နာတော့အေကန်နာပဲမေဆန်ရှာအာရော့စွာပြုံးပြလိုက်တယ်ဘာလဲကိုကိုနဲ့လက်ထပ်ဖို့ရက်ရွေးနေရလားနေရာရွေးနေရလားအဝတ်စားစဉ်းစားနေရလားပြောကိုနေတော်ကဆက်ပြီးနောက်တယ်မေဆန်ရှာက "तू မရှိထိုင်ကုန်မှာဝင်ထိုင်ရင်ရွှွှွှစားစားကြည့်ပြီးမြူးနေတဲ့ချစ်သူကိုမတတ်မတာပြန်ကြည့်မိရင်ကိုကိုကနောက်နေနိုင်တယ်ရှားမှာတော့မောနေတာပြန်တတ်အမောနဲ့ပြန်ပြောလိုက်တယ်တိတယ်လေတိနေတယ်ကြည်တာနဲ့တိတာပေါ့ကိုချစ်သူကိုပန်းလေးလိုအမျက်တနှုတ်ကြည့်နေတဲ့သူပဲဟာနည်းနည်းလေးညှို့တာနဲ့တိတာပေါ့အဲဒါကြောင့်စိတ်လက်ပေါ်ပါစေအောင်ဆိုပြီးတော့နှောက်လိုက်တာပါချစ်သူအပြောကြောင့်ကြည်နှူးကြည်နေရမိပေမဲ့စိတ်ထဲမှာလေးလံနေမှုကတော့ရော့မသွားရှားခွေနေတဲ့ပဟင်လေးရဲ့အပြေးအားလေးလက်ခနဲပေါ်မလာသေးချစ်ပွားအတွက်ရှားစိတ်ပူနေရကိုကိုချစ်ပွားကိုကားတိုက်တဲ့အဖြစ်ကိုတော့ကိုနေတော့ပြောပြပေးဖြစ်တယ်အဲဒါများတယ်နဲ့တော့စိုက်မမတင်ဘူးရှားတခြားအကြောင်းကိစ္စတစ်ခုကြောင့်ပဲဖြစ်ရမယ်ဘာအကြောင်းဖြစ်နိုင်လဲချစ်ပွားကတော့မဟုတ်တာဘာမှမလုပ်ဘူးဒါပေမဲ့မထင်မှတ်တဲ့ကိစ္စတခုခုနဲ့များပတ်သက်နေမလားလို့ထင်မိတယ်မပြေတော့ကံရရှိဆိုတဲ့စကားလိုပေါ့မပြေတော့ကံရရှိမေဆန်ရှာနှုတ်မှလိုက်ပြီးရေရွတ်မိတယ်အဲ့ဒီခဏမှာမေဆန်ရှာရဲ့ကောင်းထဲမှာအတွေ့တစ်ချက်ဝင်းပြတ်သွားတယ်မေဆန်ရှာဝမ်းသာအားရနေရာကနေထားလိုက်တယ်ဟုတ်ပြီကိုကိုရှာတွေးမိပြီဟင်ဘာလဲရှာရှာကဘာကိုတွေးမိရလဲကိုကိုပြောသလိုပဲချစ်ပွားလေးကဘာမှမသိဘူးဒါပေမဲ့ချစ်ပွားလေးကဥပဒေနဲ့မလုပ်ခင်တဲ့ဖြစ်ရတခုခုကိုသိသွားမြင်သွားတယ်လို့တစ်ဖက်ကသွေးမိထင်မိတာရှိလိမ့်မယ်။အဲဒါကြောင့်ချစ်ပွားလေးကိုနှုတ်ပိတ်ဖို့ကြံတာပဲ။ဘာကိစ္စဖြစ်နိုင်လဲ။ရှားတွေးမိတာဒီလိုကူကူ။ရှားချစ်ပွားကိုတွားတွေးရတဲ့နေရာ။ကျောင်းအပြန်ကားနဲ့တိုက်တာကြုံရတယ်။ပြီးတော့ရှားတို့ပြန်လာရလမ်းမှာချစ်ပွားလေးပြောတဲ့စကားရှားတို့တွေးမိရနဲ့ဆက်ဆက်စဉ်းစားကြရဖြစ်လာတယ်။ချစ်ပွားကကြံတချံရှိကိုရောက်တော့ရှားကိုပြောတယ်။အဲ့ဒီခြံနေရာပန်းတွေကတိတ်လာတာပဲတဲ့။မနက်ကတော့အကြာကြီးရက်ပြီးကြည့်နေမိတယ်တဲ့အဲ့ဒါနဲ့ဘလို့ပတ်သက်နိုင်လဲရှာချစ်ပွားကတော့ပန်းကိုကြည့်တာပဲသူ့အာယုံကပန်းပဲပြီးတော့သူ့ခင်ဗျမျက်စိကအားနေတယ်အဝေးရုံမမြင်ရဘူးရှာတော့မှဆရာဝန်ကြီးနဲ့ပြန်ပြပေးသူ့မျက်မှန်ကိုပြန်လှုပ်ပေးဖို့စဉ်းစားထားတာအဲ့ဒါကြောင့်ချစ်ပွားကတော့တခြားဘာမှမြင်မှာမဟုတ်ဘူးမနက်ဘက်ဆိုတော့နှင်းရလဲကြာနေသေးရဲ့လေဒါပေမဲ့အဲ့ဒီခြံထဲမှာတစုံတစ်ခုဥပဒေနဲ့မလွတ်ကင်းတာဖြစ်ခဲ့လားလုတ်ခဲ့လားမှမသိတာတော်ပန်းတွေရက်ကြည့်နေတဲ့ချစ်ပွားလေးမြင်သွားတယ်လို့အဲ့ဒီလူတွေကထင်သွားလိမ့်မယ်။အဲဒါကြောင့်ချစ်ပွားကိုနှုတ်ပိတ်တာမျိုးဖြစ်နိုင်တယ်။ကိုနေတော့အားတက်သွားပုံရတယ်။ဖြစ်နိုင်တယ်။ရှားတွေ့တာသဘာဝကြတယ်။ဒီတိုင်းသာဆိုရင်အဲ့ဒီခြံကပြဿနာကြီးကြီးမားမားတစ်ခုရှိနိုင်တယ်။ကိုနေတော့ရဲ့ထောက်ခံစကား။ဒါပေမဲ့အဲ့ဒီခြံကပေါ်သေးသေးခန့်နှုတ်တော့မဟုတ်ဘူးကိုကို။ခြံဝင်းရကျဲတယ်။ပြုတ်ပြင်ထားတဲ့ပန်းခြံကလှတယ်။တိုက်ကအပြန်ဆောင်။ဒီတော့နေတဲ့သူတွေကအစင်းမြင့်မြင့်နေရပဲလို့ပြောနိုင်တယ်။ရှားတခုတော့စဉ်းစားရမယ်။တချို့ကပိုင်ရှင်မနေသေးလို့ငှားထားတာမျိုးရှိတတယ်။ငွေကြေးပေါပြီးလုပ်ငန်းကြီးတခုခုလုပ်တဲ့သူတွေကငှားနေတတယ်။တကယ်စီးပွားရေးသမားတွေကငွေကြေးကိုနေတဲ့အိမ်မှာမြုပ်နဲ့မထားပဲငွေကိုလှည့်ပတ်ကစားတတ်တယ်မဟုတ်လား။ကိုကိုတွေးရရှားလက်ခံတယ်။ဒီလိုဆိုရင်တော့အဲ့ဒီချောင်ရှားတို့နေရှားတို့ဟန်နေလေးလာကြည့်ဖို့လိုလာပြီကိုကို။ကိုရဆောင်မပြောဘူးလား။ပြောမှာပေါ့။ဒါပေမဲ့တေချောင်တော့ရှားလေးလာကြံသေးတယ်။မတေချာဘဲနဲ့ရှားပြည့်တဲ့အကြံဉာဏ်ကြောင့်ကိုရဆာလမ်းလွဲလိုက်မိမှာဆိုတယ်။ဒါလည်းဟုတ်တာပါပဲ။ဒီညနေရှားအလုပ်ကိစ္စတွေပြီးရင်ကိုကိုနဲ့ရှားအဲ့ဒီခြံဘက်ကိုသွားရအောင်ချစ်ပွားလေးစီလည်းလှည့်ဝင်ရင်းနဲ့ပေါ့ကိုကိုလိုက်မယ်မဟုတ်လားသွားလေ
สมัยตัวยาเสียงยังไล่ไปยาสมัยเลยเว้ยฮะกูโก้เต็งซาร์เนี่ยกูโก้ยังชาวบ้านตระหนี่เนี่ยพี่กูมีนั่นอุตส่าห์ยิ่งไล่ไม่จ่ายเลยไม่ใช่ชาวเย็นเนี่ยมาอันนี้เงี้ยเช่นเล่นตัวลูกยิ่งน่าจะพี่เลยเองเอ็งแค่เสียเช่จ้าวมันเลยทีจ้าวลูกมาเช่าบ้านกูสั่งจูบีเอ็งกูไล่ปุ่มเองเช่าบ้านมีเงินเลยสักห้าพันไม่รู้ยี่เอ็ดเท่าไหร่จ้าวลูกกูเช่นลูกเดียวมูเช่าสิ่งนั้นเป็นสิ่งเล่าให้ยี่สิบเนี่ยใจมันเห
ตาก็เลยได้มองเห็นปงจันทร์ตรงนี้เลยตาก็เลยได้มองเห็นปงจันทร์แม่พี่จริงอ๋อลูกเด็กก็ลูกเนี่ยเลี้ยงยิ่งสาวเวสเซ่ลูกชายอะไรบ้ามีเรื่องแต่ยิ่งจะเกินเรื่องเลยเวียอะไรลูกพูดมาลูกอาจจะเข้ามาหรอมูลาวาดนาชิกเลยปัจจัยยิ่งสวยยิ่งปัจจัยเสียบัวอันนู้นเป็นยาตมาบัวแห่งเป้าอันเปียอยู่ทากเลยอากาศก็จะเย็นลงเลยส่วนไหนเนี่ยมีเหตุสิ่งการจำมุ่งเนี่ยบัวยังอยากดาวพิเศษเจนเนี่ยพี่จริง นั่นไม่จบปัจจัยมาหกเพียบเลยไม่จบจ้าวาดนาอายาเอ็มอาเยี่ยสวยเลยปัจจัยก้าวเลยสิเลยพี่เอาไว้ไม่ได้อภิญปัจจัยก้าวยังไหวลงเงินเสียแต่อู่รอเชื่อพันยาก้าปัจจัยก้าวยังจะได้สวยอ่ะเนาะได้มาเอาพวกปัจจัยเสียบัวมีนับพอคุณเลยได้มาเอาเตยได้ขันยาสาวเวสเซมีอันยามีอันทุกทีเชื่อเรื่องมีมาแต่ยามยาลงเงินเก่งวิ่งเอาจูซาลากันเลยป้าว่ามาป้าเลยป้าว่ามีมาแต่เส้นทางจะอะไรไม่มีเยาว์อยู่ก้าวไปไปยังเลยทางจะมีอุปสรรค是呀，巴东嘞，是外头的拉米拉，出包路边去的。张兰奶奶是外公，随便问他来的。这不，转机越比未来的，不拉萨奥，开了巴的就爱过来，是外婆的奶奶。张尔追嘛，克雷瑞也是安的啊。明个拉西做，外边的谁？也欧亚啥个？没啥小，本来在烧盘里的，是阿玛丽妈妈是用眼睛的。今年拉巴的是阿玛丽撇的，他们没，都要阿米马罗没啥小阿达波比，这地也是不要。 谁上没事的路车没得，现在没上山的自家表现啊，提单位哦，都要奥迪哈背个这么撇的。单位没，今年个嘛是看墓碑的单位的业障，都要奥迪哈在查着你要查多样那张，没明白，都要奥迪哈啥，提单位哦便有个样的，有你方没会背，也会过背，也欧亚啥会拉个的，都那么巴拉的，现在这只都忙个的，也要问那边撇的，现在这只都忙哦，交些了配才嘛少年些个呗。 而且你有手机干啥个的？是阿妈哩，明明是呀，上午拍毕业闹忙了，也欧亚嫂表妹呗。妈妈下来，就将表他不落，怎么说吃饱个有事被他给办嘞？招生招的嘛都没办啦，这办嘞。阿古罗也欧几多阿爸，有事被骂死了。阿张一只阿罗妈呗，结束这骂的路表嘞。出面一毛内是个哈的，那得赔。这阿罗啊，这阿罗单位有穿少那吧？单位没这阿罗啊，有你方莫会赔，也要问那边老乡嘛阿说了。 这茶都是咱们爷们呀，小马这闹也欧几路没靠边的，咱们别靠这家嘛嘞。这欧亚啥嘞？别别听俺说偏僻嘞。OK，怎么拿来吧呗？怎么吃饱了呢？没事别吃吧没。小马哩喵喵怎样？吃饱？怎么？只有老板我老两个来呀。人们住进来，平平直直，阿大屁股可怜嘛哩，这欧亚啥嘞？怎么？只要乌乌没他，乌亚啥嘞？怎么有交叉边的？阿你没三下也没水呗？ 怎么有乌啊？少少过年呗嘛，乌没他呢。好个，谢哎，过过夜啥？都阿吃饱吧？妈妈没生下也没啥，怎么不？也欧夜啥？喵喵生有表妹呗？吃饱了也那个，所有来摘。怎么你也来嘛？为啥找买宝妹？乌啊嘞？怎么也乌撇大饼呢？没他。好个乌，吃饱了呀，端了刷表嘞。但呢，怎么是有好的卡拉的乌的呀个？没拉好啦。也欧夜啥没来摘？吃饱了生啥饼？ 哦，不只是乌啦，手臂变没嘞。好的，没拉乌乌耶，哎哎，乌呢乌破的要个，他们了都没人没闹些呢，了少少变没呢，他们了爸妈没叫呢。给，多多，啥变拍去？好给，这把都你阿都变多嘞，小马哩喵喵声呀，叫起母罗，姑爷嫂把你妈挨么干呢？哪来背包路？阿哪是看好熟嘞？啊，也话嘞，没路包，只能呢不包过年背包呗，记住这样嘛吧。给，只能小马们拿些刀。 江西那边，江西和上那边，昆明吧。好给吧些，西马里面面生意，这边来人呢，那是不表里个那么差个个，也欧亚啥，啥点干那个呢，变出来个的，真的咯，好嘛，记者，那边这里阿妈也查了高丽的嘛，这是一片的巴布里个不到朝阳的，刚干的嘛，刚嘛都你阿妈心里的巴克个，都别嘛查你的，真的咯，那这个表来的，怕嘞，真的咯，变没人呢，是为啥话，红眼睛眼来记的。 好嘛，李光，张伟你也出来了。
把个个人牛那把牛皮的，对着路拉起来的，阿达都是月干时的六月的药，张伟那样出来的，两个屁股背，来的拍戏，那拍戏在那有温暖的，哎，路还是也么好不？是阿说张伟说票生那皮阿吗？没办得五百了，但么么好，谁买了？把个个追追杀杀票的，身上是阿位，我刚买的介绍八百票票，都是阿妈的哟，都没有低端麻呗，也有单间的单麻呗。不要和你阿刚买了给来的没有得没有，不对嘞，阿如介绍阿们乱胡扯呢。带着老王变表的，刚我来搞的，下夜来带单骗你的，叫他拿来比到妈妈好不？不急了，我白信你的。阿天哦，姑娘阿路啊，阿爷为帮咱表他的耶路为钱呢，耶稣啦，怕为帮咱们表苦瓜，来小帮，大帮拉帮，几帮啊？阿爷打的老王么多，把个也表骗来呢。叔叔阿路阿什么家的，骗了帮西的。但后刚买了有上几个皮包面的，我都不留了我们嘞。等着老爷身上着，我都不忘了今年没老等我钱呢。现在有钱的变成表皮，得厂里来下架了不？我好像我若厂家太周围没表，阿龙贵多嘛。把看看苏燕做表的，这个来对面那嘛，苏燕这个天天去帮你的。给，当初来周边娘那不挂，等着老王送票车查来的，小马里面追给了，嗯，克里马里哟，嗯。哪里有周围哪里一单位？一单个周周欧欧，白露么家哦，内面表姐没有撇的。他妹妹，一家阿友，一面阿友，一那个阿友那个个有的在里间他的，戴毛啊，咋来呀的？戴毛也老不是外毛撇的，戴毛这是外毛外他人啊，阿里是外毛留着乌头洗的。所以说啊，留着乌纹哪里？明明的原来老洗了没？张伟那个穿哪都撇脏，戴毛这里表姐没的，到了配衣在那站站慢慢问那个。老是为毛为他一件撇的，在毛爷阿勇里不比手机大的，克里马里乌是阿妈咪爸们啦，木拉台内都路基个没拉钱买撇的，妈咪爸的妈妈咪是阿么细胞，刚买里阿么买土银的，这家伙都是乌里边么买的细马吧，路阿飘飘飘变直直的，那我拉都阿看多多变表的这个，在毛爷面楼内见大的，都罗七八号表内见面啦，七八个飘飘白白直直个来撇的。人们都一年撇的，对家的老师的，都七八招表内姐妹撇的，哎，刘少爷，都罗阿不都瑞的，七八阿你也表妹瑞啦，他妈妈好，谁瑞白啦？七八阿你也表妹都瑞了，小猫问最近阿么路，谁瑞白撇破面的？伢的打开伢母的色色被烂的伢啦，明明有白切伢看见露面啦，戴毛高内毛露面多的，阿真的古伢白，戴毛高哎天伢的不生头烟，这头呢都越古。阿古查来着，这头那个戴毛也狗呢，老马路的他尼亚公家伙查到的。戴毛个，这头那个高米高有烟，脚板马他尼都那样过，也是连连的给开来着。对查的，老马对查到的，谁瑞宝贝？这，阿达姐姐如今为查的，嫁给印尼奥老吉马查查了来着，不算什么黑。戴毛个，是外罗里个两口个，那配一部先来着，比如说奥对查查的，这就一个随便。你阿个你他出来给的，你别嘛撇着没哩？你看三哥，你才没哥哥，没三下个，江西嘛搞个爷爷，三哥两边的，过年到啊，刚好杀得来比两几的。现在刚好过年到刚么好，头尾都也刚，过年到啊，看那谁拉着没撇的，都有点狗拉皮样哩。常温的刚好被查的，天嘛来留言留言么咪呀？没三下刚不阿谁拿着，过年到把刚不阿你先来的。上个栏目，你拉着伢拉些拉着，伢要个来说的栏目，伢那个毛也问说你的，你没有被说你拉个来的栏目，问谁个表妹偷台那边，也是你的你的，在天嘛没偷没偷，在这个娃那个没在下阶段的，过年到啊，老爸妈他怎么管，老爸来的他他，在什么要求办理的，你就是会查问的，他为咩对谁你的，你们牛那么丢，过年到啊表演，在这个娃给开的。好这下，你妈站在高后，准要倒开他嘞。好啦，我这里啊，这帮你表王伢了，这高会拿我没？哎呀，刘氏不要，可留没事呀啦。他妈妈好，这差好多你家了啦。再这个还来被他老外下野，记吧啦。没事下个，老爸的半个脸瑞个撇边，再这个娃个两秒进来的，慢的，这高个被也倒，一边单门这高嘛，倒个老姐的楼内，一准叫那个几个来被脸。好这，留没事，留没你伢了好还没走，留没事啦。太有教养了，啊，姑姑嘞，把那猪脚毛撇到马脖，你不信？啊，偷着来送人家妈妈洗的，没为毛？底下被警卫边那搞马嘞，
siapa lo tene? Ku dah no paham macam tu. Tahu so cebu harus sisa tu amala. Ayah baik kau mari. Kau ni ada tuan ni ciri. Teka apa yang cahdala? Lucy dah langsung alam iya rabo. Mesej sana kau ni dah cahdak kau kahbi. Kasih upaya lelai jari. Ayah kahjama. Mesej sharo teripu milai jaga. Mesej sharo gaya caya nampak kelan lema. Super roof apiu angli jadi yang ni jago. Teripu lai mili. Betul kali. Payah lom ni ali. Teka cahdala wemu pungsan lema ho. Mesej sharo tui dahzin. Super roof kali ka. Ni agak ni seno bi gua kene mau cahlari. Mesej sharo ya cahre kago cobi. Siapa tu hantu mau dale? Gugu, ada kanal layang. Mesej sharo biobio susu. Kasih aku biobio tegak pun mika buat aje. Kau ni tu alat liamnya. Kau buat aje kau seno mau cahlari. Siapa kau nama ni ni lihat amnya layabi. Lanjut aku lihat cokui tu alat tu layari. Gugu rumah mina no. Kau ni tu kau seno mau layak bi mele. Siapa kau sabio tu agi lebi. Jalan we jalan tu mami, si kau siapa mele? Ayah yang mami mami yaro. Siapa uya jinih itu bawa kuku? Mesej siapa? Si kau kuku, mami lai datang macam mami pilih ni je. Betul pilih mele. Kau mau cuit dale si kau ye? Cengal le, mami jin orang aja. Kau ni alur alur tu cah mami lai yau kuku. Si mana yau? Nak kah mati yau? Pada orang bayi kene tu lai yari. Di sana pada musim ni malu tu jalan siapa? Siapa le air luwe cene? Tahu lo, kau yau sah pilih pilih tak? Kau mula siapa? Pilih apa mami? Terus sahaja dah pobi tiada tiada musim ni nak boh. Biar terus mah, syarat terlalu banyak sih ni. Cepat baru yang aku buat malah. Buat nak boh, belum mahom le. Si Maya thalang kau jadi me, ada hal jalan. Cepat baru jaga apa kau yang mereka. Yang mahaga, boh mau tu buat nabi. Lami ni pun lah nak tu yari. Lainnya mahono, apa yang lihat sih ni cebi? Akan nasi. Atau beja, kau jangan tu jenis ada dia yang ni. Tapi mah, kalau ada orang buat nak boh. Pasien itu kuah kaga si jauh biar ini, tapi mau air odari, mimi otoi jenere, betul balik. Di galeri mah, galeri loda amita biar aje pade. Sesudah galeri esemasi, pergi siang ni cuci layar rida sini. Nengah jangan sesudah sini, kong teh jere ko pergi galeri yang cari. Biar ganjil mahu, biar buat pilih kencing biar tak tanai nama mahu. Biar mimi apa mama mahu deh pergi siang. Pergi siang lo mimi kan tanah galeri, nengah pon tu kuda pade, kuah pada tinggi. Pergi sengal le bapa mahu, mimi ngajinya miba mebuane, terlaga ni terlapiao, terengal ni terengpiao, ni gaya jenga. Pergi siapa itu ema ni gaya bule, mimi ale wajan apa raja, siapa ale lulu lala tembikai rapiya, acikan nale mule yare lusu ame. Nau dua bawa gojian dah suapia join, saya salau ni ekaran saudane saya ugami, saya go ada pikele, elu ne amyaga, saya rasa pergi lu nama itu cari, pergi kamyo lego mimi yesu api lari. Siri ko, kaya ye kaya jangan, kenapa bapa jangan ada sahaja cuma, dekiro, mimi ye sahaja bau di tapi kene. Bagi siapa tu uye kuni mune, nangan jah bagi siapa ciri ye, sahaja bagi kari jah, pada biasa out out ya si kaya, mimi ipo adu yuzia, tamam ho, mian siapa pelak kerole. Kelari pasien kuah kanau gulai daya, agak sedih mata ni dek mula mimi tu uye yari. Tu si sebuah bapa, mimi ye bagi kari cah si ni de. Tomi sasha. Tak, pergi siapa kau jauh awam? Kau agak ayat aja, pergi kau ayam sah ni dia muda mian mau jadi. Kau agak bima yang lain dia time mouse ni kau pilih. Aji jen sah lagi sen, tu mah abang tu pun pukul lagi. Hello, apa sih tawal? Time mouse ni mah jojo jen jen, mungkin dah nampi tawal. Lepas jojo ni, ya tawal sih pilih mouse tawal. Sen jauh ni dekau, tu tuan tuan pilih sih tawal. Bawa ni ni, pilih kene, pula pun lah tawal. Ngaji dekau kau pilih lau tawal. Xian kou jen, lou xia jen, seng ane, ting ane. Jin ni mi de mi lou niu xiao pei mi ya. Zhao you di you lu, dai mao ga, dao dao jin xiang yin ni mi de. Zhao miu gu, bu wa ma de jing ma ma pi se bu. Jima mi san xia ba, si yao zui ya di ya la wan da ba li. Lekki di sen pi de zi ga de pi pi mi, xian ne da si wen toan lu dai mao ten ni. Ji zan, la gu sa pui ma bia de pi mi, di lu jia di ye shi ten jie de la miu, tu ma zui ge bu ba lu su ya ba mi. Biasa momen, cerita tajen kini ya, tambah wadah seni deh ni tahu mah, tinjau mu, senjat mu, jilat mu, pihama mu, shota mu, tersa si mu sari, kau jen pia pia lelai ni deh lapai sen, yau yau jen lawan mu pare, kau aji bi tau pare ni lawan ni pare sen, lawa jodoh maha sari, tu jen le pia tanya lu miao miao ye, ni nari lu, mau ye juga so jen ya macam ni ni lapai sen, oke, jen awal tu ya lah wanda pare, jauh mah. Tapi mahu yang sekarang ni kan, tahun yang terakhir lagi. Tapi mama cakap, mahu yang dulu ni tu esok yang saya gaya semalam.
Madong lo kere tai ma wa. Ba zong di miu tami shi ma. Chao cha yin tu ni ya la li. Gay. E si si zaga biu ja ba. Jano kofi dao la ome. Kua ga ga mesa baby bian chua dao li. Tai ma mesa sha shi ma wen tai la di. Jama shi ni ba. Ba ji ga ri mien lo da du su ba ro. Mesa sha ga shi mien biu ne bian zaga sa li. Tai ma gao ne ma. A liyao lai da chou pia tan dao li. So so a. Tu ma u tri bi yo di ye ni miu mi mo ta bi. Tari ma piu mi la di a ya da ku. Tumaya namia mesa sha. Aku, tumaha tapio di. She need it. Ari uune dodoa, sahiziane she need it. Uni donet domisa share uye. Uyo, tila. Tipwali is a gada, nare ma piazani di. She need mesa sha. Mesa sha. She need. Dai sai lunati. Ludu name do mapiani sobe do kaima dreamy di. Dilu name mua, take shama sha. A do machine eye. A do machine eye. Genoa, but is yai mohobao. เจ้ามาดีกันแล้วหรือยังไม่อยากพูดบ้างดีเด็กเขาดีหน้าตั้งเงี้ยจริงสิได้เนี่ยเว้ยจีเสียยี่สิบเท่าไหร่ปีก้าวเลยด้วยไม่บีตบว่าจ้าลูกบ้างดีก้าวจะมาเว็บบีบ้างบีปีเสียด้วยยังก้าวมาเว็บลูกพี่มีนี่ลงมาบีเสียได้ใส่ใจยาวลาลาบ้างบีเจ้าจะมาเลยแม่แม่ใจมาว่าน้ำแม่เขาว่าจงยินดีรักกูไม่ใช่ปีสิงห์น้ำแม่แม่ไม่รู้ตัวมาอยู่สาวบุญยาเลยไม่ใช่ชาวบ้านลูกเว้นเท่าเดียวโอเคจะน้องอาบีอาเจ้าจะมาเลย เมื่อเช้าก็ตัวมาเอเดก็เลี้ยงสัตว์กันเลี้ยงกูทบีเลยจะมาเอาเก่งเลี้ยงสัตว์ว่าชาวเอเวนเลยว่าอากูยืนรอพี่ว่ารู้มาพี่รู้ว่าจะมาเช่นนี้มั้งตัวมาก็ป่วยเลยยิ้มมองสัตว์พี่ยังป่วยด้วยเช่นนี้สีไลมาป่วยเป็นอะไรลูกใจมาว่าจะมีอะไรพี่นี่ตัวเลี้ยงสัตว์กันเลี้ยงกูอยู่ไปเอเดเท่าไรเจ้าจะอยู่ที่ยาวไหมเสียเลี้ยงสัตว์ก็ไม่ยากนักหรอกอ๋อเออจะนัวตามมันยาวไปที่เสียสุดก็ดูไปไม่ใช่บ่าวยา เสียลามเลยสิจิโนเลยสักก็ไม่เล่าด่านี่มาบ้าเอ้ยลูกเราไม่เข้าบ่าวบ้าปัจจัยเราแค่ยังรู้เลยจะแค่จะนำมาชีบ่าวเอ้ยอะไรเศร้าช้าช้าเนี่ยมัวบ้าเลยสามมาไปจะมาวตายมาประตูโกมาเลยสามมาไปอะไรเลยไม่เข้าบ่าวตัวนี้เอาประตูมาอัติมาไปหลุดหลุดเพี้ยเจ้เรียกว่าไหนมาแต่งงานจ้ามามาเข้าบ้าละตัวมาเลยอะไรตีเลยทำไมไม่เก๋จะมาเอาเครื่องพิบ่าวเสียจะมาเอาลูกชีดีลูกตัวเครื่องพิบ่าวโอเคฮะเสียมาโดนไม่ใช่ช้า ตัวเราไม่รู้ละที่มาคอฟฟี่ยาวไปเต้าตัวเบาก็ว่ากากาคอฟฟี่เป็นการวิ่งยาวแล้วเลยมาเต้าตัวเบาเชื่อไม่ยาวหรือเปล่าเชื่อสุดจะมาเลยไม่ใช่ช้าเนี่ยเนี่ยขนาดเลยบ้าจะนอนไปจีก้าวปากเกินทบีมามุขนาดสองเนี่ยคอฟฟี่ต้องสองมากูว่ากากาคอฟฟี่เป็นการกูจ้าไปจีก้าวก็อยู่ไปทั่วตัวเราหมดไม่ใช่ช้าทายาการนี่ทับีเปลี่ยนทายอะไรอย่างเลยแต่มาวันหน้าตัวเลยตัวมาเย็นยันเอาเชื่อเนี่ยเงี้ยมีปูบีจีกันยาวเราไม่เลยจุดนี
ဒီနေ့ပြည်သူများရှင်အခုတင်ဆက်ပေးခဲ့တဲ့စာရေးဆရာနေစိုးတော်ရေးသားထားတဲ့ရှင်းနေမာလီမေးဆန်ရှာနဲ့တမနိတိုင်မောင်ဆိုတဲ့ဇာတ်လမ်းရဲ့အပိုင်းငါးမှာပြီးဆုံးသွားပြီဖြစ်ပါတယ်။နားဆင်ပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးတင်ပါတယ်ရှင်။